ရောက်မင်္ဂလာပါ။မင်းပညာရော်လေးကကြိုဆိုပါရစေနော်။ဒီနေ့သင်ခန်းစာဒီမှာကျွန်တော်လုပ်ပြချင်တဲ့ဒီလိုပုံစံမျိုးပေါ့နော်။ကျွန်တော်လုပ်ပြချင်တဲ့သင်ခန်းစာကိုနမူနာချင်မယ်။ဒီလိုပုံစံမျိုးကျွန်တော်အားလုံးပြချင်ပါ။ဟာ။ဒီမှာကကျွန်တော်တို့ slide ဒီမှာစာဝင်နေပြီးတော့ကျွန်တော်တို့ slide ပုံစံမျိုးနဲ့ကျွန်တော်တို့တော်တဲ့ပုံစံမျိုးပေါ့နော်။ဥပမာဘေဖဲဟိုပဲတော်လို့ရတယ်ညာဖဲဟိုလည်းကျွန်တော်တို့တော်လို့ရတယ်နော်။ Okay, ကျွန်တော်စာကြရအောင်။စာဖို့တော့ကျွန်တော်တို့ကအရင်ဆုံးသားတို့ထားလိုက်ပါနော်ကျွန်တော်နောက်ထပ်တစ်ခုအသေးယူမယ်အသေးယူဖို့လဲကျွန်တော်တို့ competition တစ်ခုတော်မယ်မျိုးကိုတော်မယ်မျိုးကနေပြီးတော့ကျွန်တော်တို့ဒီနေရာမှာကျွန်တော်ရွေးထားပေးတဲ့ site ကဒါမှမဟုတ်ကျွန်တော်ကဒီနေရာမှာဒီမှာကြတော့ကျွန်တော်တို့ background ကတစ်မျိုးပေါ့နော်ကျွန်တော်တို့နောက်ထပ်ဒီမှာကြတော့ background ရောနောက် background တစ်မျိုးကိုကျွန်တော်တို့ယူဟောပန်းရောင်ဖြောဖြောလေးပေါ့နော်ဒီကောင်လေးကိုကျွန်တော်ယူမယ်အဲ့ဒီပုံမှန်ကျွန်တော်တို့ကစာရေးပဲစာရေးဖို့တော့ကျွန်တော်တို့ကဒီမှာ text 2ကိုယူမယ်ယူပြီးတော့ကျွန်တော်တို့ဒီနေရာလေးပေါ့စာရေးဖို့စာရေးမှာဒီနေရာမှာကျွန်တော်ကစာရေးဖို့တော့အကြောင်းကအာဒီနေရာမှာအနေရောင်လေးအနေရောင်လေးကိုယူမယ်နော်ယူပြီးတော့ကျွန်တော်တို့ဒီမှာ photo နဲ့စာလေးရမ်းမယ်ဒီနေရာအဘိနော်နိပညာရော်လေးရမယ်ဆိုရင်ကျွန်တော်တို့ဒီကောင်လေးကိုဒီမှာထားမယ်။ဟာဒီကောင်မှာထားပြန်။ဒီ center point ဒီကောင်လေးကိုယူမယ်။ anchor point တော့ဒီမှာအလင်းမှာထားမယ်နော်။အဘိကျွန်တော်တို့ဒီနေရာမှာကျွန်တော်တို့အရင်ကောင်းဖို့ကြည့်လိုက်မယ်ဆိုရင်ကျွန်တော်တို့ဒီမှာ slide ဒီ slide ကိုကျွန်တော်တို့ယူပါ။ဒီ slide ကိုလည်းကျွန်တော်တို့ကအခုဒီ slide ပုံနဲ့မျိုးကျွန်တော်တို့လုံးဝဖြေထားတဲ့ကျွန်တော်တို့ဒီကောင်တော့မယ်။ဒီကိုတော့ပြရကျွန်တော်တို့ကနေရာနေရာကနေမလို့new one နေမလို့ solid ကျွန်တော်ကဒီမှာကြတော့ကျွန်တော်က color slide color ကိုရှားတမျိုးမျိုးအစိမ်းရောင်လေးနဲ့ကျွန်တော်က slide ပြင်မှာဟာ okay ဟာကျွန်တော်အဲ့လိုဆိုရင်ဒီမှာ slide တစ်ခုရတော့အဲ့ပေါ့နော် slide လုပ်ဖို့အတွက်ကျွန်တော်တို့ဒီကောင်လေးကိုဒီမှာနော်ဒီကောင်လေးမပြားခင်ကျွန်တော်ကဒီကောင်လေးကိုနမူနာပြမယ်ဒီနေရာလေးမှာကမ်မာကျွန်တော်တို့ကအခုဒါကဘယ်ဒီညာဘက်ကိုကျွန်တော်တို့ slide ယူတိုင်းအောင်ပေါ့နော်ညာဘက်ကိုကျွန်တော်တို့က slide ယူတိုင်းနော်ဒီနေရာမှာနော်အာ sorry ဒီမှာ scan နဲ့ကျွန်တော်တို့ကဒီမှာတရားရခိုင်နော်ဒီမှာကျွန်တော်တို့0နော်ဒီမှာ0နောက်ပြီးတော့ကျွန်တော်တို့ဒီကောင်လေးရောနောက်ကောင်လေးရောကျွန်တော်တို့ငါးဆင်းရမယ်လို့ထားတယ်။နောက်အဲ့လိုမျိုးကျွန်တော်တို့ကဒီကောင်အကောင်းဖို့ပြင်သွားမယ်ဆိုရင်ဒီကောင်လေးကိုကျွန်တော်တို့ကဒီပုံစံမျိုးကျွန်တော်တို့ဖြစ်အောင်ကျွန်တော်တို့လုပ်ပေးရမယ်။နော်ဒီမှာကျန်ကျွန်တော်တို့ဒီကောင်လေးနော်။ဟုတ်ပြီကျွန်တော်တို့ဒီကောင်လေးကိုပြင်သွားမယ်။ပြင်သွားပြီးရင်ကျွန်တော်တို့ကဒီနေရာလေးကိုဖွင့်မယ်။နော်ဒီနေရာလေးကိုဖွင့်လိုက်မယ်။ဒီနေရာမှာ reset window workspace ဟောပါဘောအာဒီနောက်မှာကျွန်တော်ကတူးတယ်မရှိတော့ဘူးဟုတ်လားဒီနောက်မှာပန်တူးလေးတွေပါလေးတွေမရှိတော့ဘူးဆိုရင်ကျွန်တော် window one မျိုး workspace workspace ကနေ reset standard ဆိုပြီးတော့ yes လုပ်မှာနော် yes လုပ်လို့ရှိရင်ဒီမှာပြောင်းတော့မှာနော်ဒီမှာပြန်ပြီးတော့ပေါ်လာတာပေါ့ပြောမယ်ဆိုနော်ဒီနေရာကိုတော့မှာဒီနေရာကိုတော့မှာတော်ပြီရင်ကျွန်တော်တို့ transform ကိုဖွင့်မယ် transform ဖွင့်ပြီးရင်ကျွန်တော်တို့ဒီ scale မှာဒီ scale မှာပေါ့နော်ကျွန်တော်တို့ဒီကိုအရင်တော့ဒီကိုတော်ပြီရင်ဒီနေရာလေးမှာကျွန်တော်တို့ဒီကောင်လေးကို pan behind 2ကိုကျွန်တော်တို့ယူမယ်ပေါ့နော် pan behind 2ကိုယူပြီးရင်ကျွန်တော်တို့အော်ဒီတစ်ခါကျွန်တော်တို့အာ slide ကိုကြတော့ကျွန်တော်တို့ဒီကိုကျွန်တော်တို့ slide ပေါ့ဟာကိုတော့ရှင်နေဖက် slide တော့လို့ရတယ်ကျွန်တော်အော်ကျွန်တော်တို့အပေါ်ဘက်ကိုကျွန်တော်တို့ slide ယူမှာပေါ့နော် slide ယူမှာဒီတဲ့အတွက်အပေါ်ဘက်ကိုပဲကျွန်တော်တို့ဒီအခုနက anchor point တို့ပေါ့အခုနကဒီကောင်လေးဒီကောင်လေးကအဓိကပဲကျွန်တော်လုံလို့ရှင်းအလုံးလုံးတန်းနေရာမှာတော့ဒီကောင်ကိုဒီနေရာလေးမှာထားပေးလိုက်နော်ဒီနေရာလေးမှာထားပေးလိုက်တော့အခုနကအရေကောင်ကစင်တာပေါ့ဟုတ်ပါလားကျွန်တော်တို့အခုတစ်ခါဖြင့်ကျွန်တော်တို့ဒီကောင်လေးကိုဒီတိုင်းပဲကျွန်တော်တို့အပေါ်ကနေအောက်တော့မှာဖြစ်တဲ့အတွက်ကျွန်တော်တို့ဒီနေရာလေးမှာတရားရခိုင်တော့ပေါ့နော်ဒီဖိနမ်းမှာဒီမှာဆောင်မှာစကေး
နော်ချက်ကဲနောက်ပြီးတော့ကျွန်တော်တို့ဒီမှာကြတော့ကျွန်တော်တို့က10ကျွန်တော်တို့က5 seconds မှာကျွန်တော်တို့ဒီကောင်လေးကိုဖြုတ်ပေးရမှာနော်ဒီကောင်လေးဖြုတ်ပြီးတော့အဲဒီနေရာလေးမှာကျွန်တော်တို့က 0% ထပ်ပေးရမှာဟုတ်ပြီ0% ထပ်ပေးရမှာနော်ကျွန်တော်အဲ့တော့ကျွန်တော်တို့တစ်ခေါက်ပြင်ဆင်ပြရအောင်ဟမ်ဒါကျွန်တော်တို့ဘယ်နှစ်ဖက်ကနေပြီးတော့ကျွန်တော်တို့ဝင်လာတဲ့ပုံစံမျိုးပေါ့နော်ဒီကောင်ကိုခေါ်တာထားမလားဒါဒီဖက်ကလေးရောက်ဒီဖက်ကလေးဝင်လာပါတော့နော်ဒီနေရာမှာပြင်ပြီးတော့ကျွန်တော်တို့ဒီကောင်တစ်ခုကိုကျွန်တော်တို့ပြင်ဖြတ်မယ်။အဲဒီမှာကြာအများကြီးလုပ်လို့ရနော်။အောက်ကိုလည်းတော်လို့ရတယ်၊ဘေးကိုလည်းတော်လို့ရတယ်။ပုံစံကအများကြီးကိုလိုတဲ့ပုံစံမျိုးလည်းကျွန်တော်တို့ဒီမှာminus 10နေရနော်။ minus ပုံစံမျိုးကျွန်တော်တို့လုပ်မှာ။နောက်ပြီးတော့ကျွန်တော်တို့ဒီနေရာမှာ scale တစ်ချက်နဲ့ကနောက်ပြီးတော့ကျွန်တော်တို့5 seconds ဒီကောင်လေးကိုဒီဖက်တူဆဲလောက်မှာ directly talk train come to walk area လောက်မှာနောက်ပြီးတော့ကျွန်တော်တို့ဒီနေရာထဲမှာminus 0 ဘယ်လိုကျွန်တော်ရောအဲ့ဒါကျကျွန်တော်ဟမ်ဟာဒီပုံစံမျိုးမကြိုက်ဘူးဆိုရင်ကျွန်တော်တို့ဒီကောင်လေးကိုပြင်ဖြတ်ဟမ်ကိုကြတဲ့ပုံစံမျိုးတွေကျွန်တော်က theory ရော theory ရောလက်တွေ့ရောကျွန်တော်ပြောပြနေတာဒီနေရာမှာနော်ဒီကောင်လေးရောချိန်ရတော့ပြီဆိုရင်ဥမာကျွန်တော်တို့ကဒီဖက်အောင်မထားဘူးဆိုပါကြနော်တော့အောက်မှာထားချင်နေရတယ်ဒီညာဘက်ကိုထားချင်နေရတယ်ညာဘက်ကိုထားမယ်ဆိုပါရောနော်ညာဘက်ထားပြီးရင်ကျွန်တော်တို့ကဒီနေရာထဲမှာအာဒီကောင်လေးကိုစတင်နေရမှာကျွန်တော်တို့ဖမ်းမယ်နော်ဖိဖိဖမ်းမယ်ဖမ်းပြီးရင်ကျွန်တော်တို့ဒီအဆုံးဖက်ကိုယူတော့မယ်5 second နေရမှာကျွန်တော်တို့ဒီနေရာထဲမှာ 0% ထားမယ်နော်အဲ့ဒါဆိုကျွန်တော်တို့က ramp ပြည်လို့ရှင်းမယ် sorry ဒီကောင်လေးဒီမှာထားပြီးတော့ဒီကုန်းနဲ့ကျွန်တော်တို့စတင်ပါမယ်။နော်။ဒါကြတော့ကျွန်တော်တို့ညာဘက်ကနေပြီးတော့ဒီပေဖက်ကိုကျွန်တော်တို့ပိတ်နေပေါ်တဲ့ပုံစံမျိုးပေါ့နော်။တခါတည်းပေါ့။ဒီဇောင်းလေးကိုကျွန်တော်တို့သိမ့်လို့ရတဲ့ပုံစံမျိုးပေါ့။ကြောင်းဒီပုံစံမျိုးမဟုတ်ဘူးကျွန်တော်တို့နောက်ပုံစံမျိုးတစ်ခုယူမယ်။ဒီကောင်ကိုဖြုတ်။ဒီကောင်ဖြုတ်ပြီးရင်ကျွန်တော်တို့ကဒီကောင်လေးကိုကျွန်တော်တို့အောက်ကိုထားမယ်ဆိုပါတော့။ဒီကောင်လေးအောက်ဝထားမယ်အောက်ဝထားပြီးရင်ကျွန်တော်တို့ဒီနေရာလေးမှာလောက်ထားမယ်နော် minus 10ဟာ minus 10ထားပေးမယ်ဒီကောင်မှာ minus 10ထားပေးပြီးတော့ရင်ဒီမှာ scale ချမယ် scale ချပြီးရင်ဒီနေရာမှာကျွန်တော်တို့ဒါကြတော့ကျွန်တော်တို့အောက်ကနေအပေါ်တက်တာပေါ့နော်ဒီကောင်။ Okay ဒါလည်းဒီကောင်ဒီနေရာတစ်မျိုးနော်ပုံစံတွေကအများကြီးရှိတယ်နော်ကျွန်တော်တို့လုံးမယ်ဟုတ်ဒီနေရာထဲမှာဒီကောင်လေးကိုဒါပြန်ပြီးတော့ဒီပြင်ကိုဖြတ်ပြီးတော့ကျွန်တော်တို့နောက်ပုံစံမျိုးတစ်ခုနဲ့ယူမယ်ဒီကောင်လေးကိုအပေါ်ပြင်ထားပေးမယ်။အပေါ်ပြင်ထားပြီးရင်ကျွန်တော်တို့ဒီကောင်လေးမှာကျွန်တော်တို့ minus ပေါ့နော်။အာတရားရခံတော့မထားလိုက် minus မထားဘူး။နောက်ကျွန်တော်တို့ဒီနေရာထဲမှာ keep in mind skill no sorry sorry ဒီကောင်အဒီအရှိမစကင်မှာ okay တရားရခံတော့နောက်ပြီးတော့ကျွန်တော်တို့ဒီကောင်ကိုကျတော့ကျွန်တော်တို့0% အဲ့ဒါဆိုကျွန်တော်တို့ခဏလေးပြင်ပြီးတော့ mouse ပြအောင်ဒါကအပေါ်တက်တော့ကနော်။ဒါအပေါ်ကိုကျွန်တော်တို့ slide တင်နေအောင်ကျွန်တော်တို့အမြင်လို့ရင်အမြင်ရတယ်ဒီကောင်လေးက။ဥပမာဒီကောင်ကအနိကထားလိုက်။ဥပမာ1 second 2 second ထားချင်တယ်ဒီမှာ1 second 1 second 1 second အမြင်ပေါ့။ဟမ်
ဆက်လိုက်အရင်အရင်လုံးလိုက်နောက်အဲ့ဒီမှာအတင်လေးတွေဒီဒီကောင်လေးအွက်ကြည့်ကျွန်တော်တို့ထည့်လို့ရှိရင်စာသားအလားလေးတွေကျွန်တော်တို့ပြန်ကြည့်လို့ရတယ်နောက်တစ်ခုကျွန်တော်တို့နောက်ဆုံးတစ်ခုပေါ့နော်ဒီကောင်တစ်ခုအကျွန်တော်ဘာလဲဆိုရင်ဒီကောင်တစ်ခုကိုပြန်ပြီးရင်ကျွန်တော်တို့ကဒီနေရာလေးမှာဒီ anchor point တို့ကိုကျွန်တော်တို့ဒီဘက်ကိုယူမယ်ဒီဘက်မှာတောင်းမယ် slide ကိုကျွန်တော်တို့ဒီလိုမျိုးပြသွားမယ်နော်ဒီတော့ပြန်ကျွန်တော်တို့ဒီနေရာလေးမှာအာဒီမှာပြန်ကျွန်တော်တို့ဘယ်လိုထားမလဲနော်တရားရခနုံးစက်ကြီးခံမှာဒီမှာကျွန်တော်တို့0ထားမယ်0ဟုတ်လား0ထားမယ်0ထားပြီးပြီးရင်ကျွန်တော်တို့ဒီကောင်လေးကိုဒီမှာကျတော့ကျွန်တော်တို့ 50% ထားမယ်နော်အဲ့လိုစမ်းဒီတော့ဘယ်လိုမျိုးကြည့်ရအောင်ဒီကောင်ကတမျိုးဒီကောင်ကဒီမှာအပြေးကနေပြီးတော့ကျွန်တော်တို့တေတော့တယ်ဟာအဲ့လိုမဟုတ်ဘူးကျွန်တော်တို့ကဒီကောင်ကိုလည်းကျွန်တော်တို့က 50% ထားမယ်ဟာအဲ့လိုလည်းဒီတချောင်းလေးပဲကျွန်တော်ချင်တယ်နော်ဆန်းဆန်းပြအောင်နော်ဒီဘုံလည်းမျိုးဆန်းဆန်းတက်တယ်ဗျဒီဒီလမ်းလေးကကျွန်တော်တို့ဒီစာတန်းလေးတွေကိုကျွန်တော်တို့ဒီဇိုင်းမျိုးမျိုးပေါ့ကျွန်တော်တို့ပြုလုပ်လို့ရတယ်နော်โอเคအဓိကဒီနည်းလမ်းမျိုးကိုကျွန်တော်ပြချင်တာပေါ့လွယ်လွယ်ပါတယ်ဒီမှာဘာ blacking မှလည်းမလုပ်ဘူးတို့ထင်းမှာပဲကျွန်တော်တို့ဒီထင်းမှာပဲ transform ထင်းမှာပဲအလုပ်လုပ်တော့တယ်ကျွန်တော်เนาะဒီကောင်ကတကယ်အခြေခံပိုင်းဆိုင်ရာကိုအဲ့တော့ကျွန်တော်အခြေခံတွေကိုပြင်ပြီးတော့တင်ပေးနေတာအခြေခံရောအခြေခံ update ပဲအခြေခံလေးတွေရောကျွန်တော်တို့သဘောပေါက်တော့ရစီဟမ်ကိုတိုက်တတ်ပုံနဲ့မျိုးလေးတွေရောကျွန်တော်တို့ပြင်ပြီးတော့ရတယ်ဟုတ်ပြီလားအဲ့လိုနဲ့နောက် video ဖိုင်လေးရောဒီနေရာမှာအဆုံးသတ်လိုက်နော်ဒီကျွန်တော်နောက် video ဖိုင်လေးရော like comment and share များပါဖြင့်နောက်ထပ် tutorial လေးတွေအတွက်အားပေးပါအောင်လို့ကျွန်တော်တောင်းဆိုချင်